မြန်မာနိုင်ငံကနေပြည်ပနိုင်ငံတကာတို့ကုန်ပစ္စည်းများစာရွက်စာတမ်းများပို့ဆောင်လိုပါကကျွန်တော်တို့ Phoenix Express ကနေတာဝန်ယူပို့ဆောင်ပေးလျက်ရှိပါတယ်ခင်ဗျာအိန္ဒိယနိုင်ငံတွေဖြစ်တဲ့ထိုင်းကမ္ဘောဒီးယားလာအိုဗီယက်နမ်စတဲ့နိုင်ငံတွေကိုကားလမ်းကြောင်းလေယာဉ်လမ်းကြောင်းများဖြင့်ပို့ဆောင်ပေးလျက်ရှိပြီးတော့ခြားပြည်ပနိုင်ငံများအားလုံးကိုတော့လေယာဉ်လမ်းကြောင်းဖြင့်အမြန်ဆုံးပို့ဆောင်ပေးလျက်ရှိပါတယ်ခင်ဗျာဝန်ဆောင်မှုကရောဘယ်လိုပုံစံလဲ Phoenix Express အနေနဲ့ဒေါ်တူဒေါ်ဝန်ဆောင်မှုပေးပါတယ်ခင်ဗျာရန်ကုန်မန္တလေးနေပြည်တော်တောင်ကြီးပဲခူးမော်လမြိုင်စတဲ့မြို့တွေမှာပစ္စည်းလက်ခံဌာနဝယ်တွေဖွင့်လှစ်ထားပြီးတော့ဝန်ဆောင်မှုဧရိယာအတွင်းအိမ်ရောက်အခမဲ့ပစ္စည်းကောက်ယူပေးပါတယ်ခင်ဗျာတစ်ဖက်နိုင်ငံမှာတော့ဝန်ဆောင်မှုဧရိယာအတွင်းအခမဲ့အိမ်ရောက်ပို့ဆောင်ပေးပါတယ်ခင်ဗျာအမခံမှုကရောဘယ်လောက်ရှိလဲ Phoenix Express ကြောင့်တက်စီချင်းပျောက်ဆုံးခြင်းဖြစ်သွားပါကရော်ကြီးပြန်ပေးတဲ့အပြင်အာမခံဝယ်ယူရေးလည်းပို့ဆောင်နိုင်ပါတယ်ခင်ဗျာအခုမေလမှာ customer တွေအားလုံးကို3% discount ရှော့ဈေးပေးသွားမယ်အပြင်နောက်တစ်ချိန်ပို့ဆောင်တဲ့အချိန်မှာအသုံးပြုနိုင်မယ်4% discount coupon ကိုပါထုတ်ပေးသွားမယ် new customer promotion လည်းရှိနေပါတယ်ဒီလိုဝန်ဆောင်မှုဒီလိုအာမခံမှုတွေအပြင် new customer promotion လည်းရှိနေတာမို့လို့ပြပပို့ဆောင်မယ်ဆိုရင် Phoenix Express ကိုသာတတိယလိုက်ပါခင်ဗျာ Phoenix Express ကိုဆက်သွယ်မယ်ဆိုရင်တော့ phone Facebook page Telegram Viber တန်းတဲ့တရားကနေဆက်သွယ်ပြီးတော့ဝန်ဆောင်မှုရယူနိုင်ပါတယ်ခင်ဗျာ